ရှေးခေတ်ရောမခေတ်မှာကျွန်တရားဥပဒေဘဝစတင်ခဲ့ရမယ်ဆိုရင်ဘာတွေကြုံတွေ့ရနိုင်မလဲပထမဆုံးနေ့ဒေတာတင်ငေါကြီးတစ်စင်းပေါ်မှာတင်နိုးထလာပါတယ်တန်ကျိုးခတ်ခံထားတဲ့လူတွေကလှိုင်းလေကြမ်းကြမှာလှေကိုအားကုန်ခတ်နေကြတယ်လိုင်းလုံးကြီးတွေကတင်ဘောဘေးကိုရိုက်ခတ်ပြီးတင်ဘောကဘယ်ရင်းညာရင်းဖီနေချိန်မှာအဆောင်တွေရဲ့အော်ဟစ်ဆဲဆိုတာတွေကိုကြားနေရတယ်ကုန်းမြေကိုမြင်လိုက်ရတာနဲ့တင့်ကိုဆွဲခေါ်သွားပြီးတခြားလူတွေနဲ့အတူရောနှောရေတွက်တာကိုခံလိုက်ရပါတော့တယ်ငါးနှစ်ကြာတင့်ကိုလက်ကျင်ရေးကွင်းပင်တစ်ခုတည်းပစ်ထည့်လိုက်ပြီးကိုယ့်ထက်အသက်ကြီးတဲ့ကျွန်းတွေနဲ့တိုက်ခိုက်ခိုင်းပါတယ်တစ်သားလက်နက်တွေနဲ့အချင်းချင်းရိုက်ချခံရလို့မြေကြီးပေါ်လဲကျသွားတိုင်းတင့်လက်မောင်းတွေတုံရီနေခဲ့တယ်ဒါပေမဲ့တင့်အချိန်တိုင်းပြန်ရက်တန်ခဲ့တယ်ဘာလို့လဲဆိုတော့ရက်တက်လိုက်တာနဲ့ဒီထက်ပိုဆိုးသွားတဲ့အခြေအနေကိုကြုံရမှာမလို့ပါပဲ15နှစ်အကြာစဉ်းစားစရာမလိုပဲခန္ဓာကိုယ်ကအလိုလျောက်တုံ့ပြန်နိုင်လာတဲ့အထိတင်နေ့တိုင်းလေ့ကျင့်ခဲ့ရတယ်တိုက်ခိုက်မှုတွေကိုကာကွယ်နိုင်လာတဲ့ပြန်လဲတုံ့ပြန်နိုင်လာပြီးပွဲတိုင်းမှာအရင်ကထက်ပိုကြကြတောင့်ခံနိုင်လာတယ်လေ့ကျင့်ပေးသူတွေကတင့်ကိုစတင်တိုက်ခိုက်တာမျိုးမလုပ်တော့ပဲတင့်အရေးချင်းကိုစောင့်ကြည့်အကဲခတ်တဲ့အဆင့်ကိုရောက်လာခဲ့ပါပြီ25နှစ်အကြာဒကာမကြီးပွင့်သွားတာနဲ့ပွဲကြည့်စင်းမြင်ထက်ကစူညန်တန်နီဟင်းထွက်လာပြီးတင်ကိုလိုစီယန်အားကစားကွင်းကြီးတဲ့ကိုခြေချလိုက်ပါတယ်တခါတလေမှာတာယရီယာ3ဆန်ဒီကိုလွှတ်ပေးထားတယ်လို့တခါတလေကြတော့လဲကျမ်းမင်တစ်ခုလုံးရေလွှမ်းမိုးနေအောင်လုပ်ထားပြီးတိုက်ခိုက်သူတွေမမတ်ရပ်နိုင်ဖို့တောင်ခက်ခဲအောင်ဖန်တီးထားတတ်ပါတယ်ဒီလိုနဲ့တင်ဟာတိုက်ပွဲတစ်ခုပြီးတစ်ခုအချိန်ပြောင်းများစွာအသက်ရှင်လွတ်မြောက်ခဲ့ပါတယ်30နှစ်အကြာဒီတိုက်ပွဲဟာအရာအလုံးကိုအဆုံးဖြတ်ပေးလိမ့်မယ်ဆိုတာသိလျက်နဲ့တင်တဲကွင်းပင်တွေကိုဝင်ရောက်လာခဲ့တယ်ပြိုင်ဘက်လဲကျသွားပြီးအဆုံးဖြတ်အမိန့်ကိုစောင့်ဆိုင်းနေတဲ့အချိန်အထိတင်တို့အပြန်အလှန်တိုက်ခိုက်ခဲ့ကြတယ်အမိန့်တန်ထွက်ပေါ်လာတဲ့အခါတင်လိုက်နာဆောင်ရွက်ခဲ့ပြီးနောက်ပရိသတ်ကြီးရဲ့အားပေးဟစ်ကြွေးတဲ့သူနဲ့အတူတင့်ကိုချီနှောင်ထားတဲ့တန်ကြိုးတွေကိုနောက်ဆုံးမှာဖြုတ်သိမ်းပေးလိုက်ပါတော့တယ်